တော့အဲ့နေချိန်ဟောက်တာကဒီဟောက်တဲ့သူမှာလက်တလောကျမ်းမာရေးပြဿနာတစ်ခုခုရှိနေနိုင်သလိုနောက်ရေရှည်မှာလည်းပဲဒီဟောက်တဲ့သူအတွက်ပေါ့နော်ကျမ်းမာရေးဆိုးကျိုးတွေများစွာဖြစ်လာနိုင်ပါတယ်အဲ့တော့ဒါအပြင်ကျွန်တော်တို့ကအဲ့နေချိန်ဟောက်ခြင်းကဒီသူ့ရဲ့မိသားစုဝင်တွေသူနဲ့အတူတူအိတ်တဲ့သူတွေအတွက်လည်းဒါအိတ်ဆက်ခြင်းမှာအနှောက်အယှက်ဖြစ်စေပါတယ်အော်ကျွန်တော်ခန္ဓာကိုယ်မှာရှိရတဲ့ဒီကိုရင်းအင်္ဂါတွေကဒီထိုင်နေတဲ့အချိန်နဲ့အိပ်နေတဲ့အချိန်မှာသူတို့ရဲ့ဒီတည်နေရာတို့တိဆောက်ပုံတို့ကအနှဲငယ်အပြောင်းလဲဖြစ်တတ်ပါတယ်။အော်ဒီဟောက်တယ်ဆိုတာလည်းဒီလိုသဘောမျိုးပဲပေါ့နော်။အော်ကျွန်တော်တို့ကထိုင်နေတဲ့အချိန်မှာဒီကျွန်တော်တို့ရဲ့အသက်ရှူလမ်းကြောင်းမှာရှိတဲ့ကြွက်သားတွေ၊နောက်ဒီအာခေါင်ပြော့တို့ပြီးတော့ရှာတို့ပေါ့နော်။ဒါတွေကဒါပုံမှန်အတိုင်းရှိနေတဲ့အတွက်ကြောင့်မလို့ကျွန်တော်ထိုင်နေတဲ့အချိန်မှာအသက်ရှူလမ်းကြောင်းကပုံမှန်ပွင့်နေတယ်နော်အဲ့လိုမဟုတ်ဘဲနဲ့လှဲအိတ်လိုက်ပြီဆိုတာနဲ့ခေါင်းကပြောတဲ့အသက်ရှူလမ်းကြောင်းမှာရှိတဲ့ဒီအင်္ဂါတွေပေါ့နော်ခေါင်းရှာတို့အာခေါင်ပြော့တို့နောက်အသက်ရှူလမ်းကြောင်းမှာရှိတဲ့တ िश ူးတွေကသူကပျော့တွဲကျလာပြီးတော့အသက်ရှူလမ်းကြောင်းကိုလာပြီးတော့ပိတ်တယ်လို့ဖြစ်စေတယ်။ဒါကြောင့်မို့ကျွန်တော်ကလှဲအိတ်လိုက်တဲ့အချိန်မှာဒါအသက်ရှူလမ်းကြောင်းကအနှဲငယ်ပိတ်သွားပြီးတော့ဒီကျင်းသွားတာပေါ့နော်အဲ့လိုကျင်းသွားတဲ့အသက်ရှူလမ်းကြောင်းကိုကျွန်တော်ကဒီလေဝင်လေထွက်လုပ်တယ်အဲ့တော့အသက်တွေရှူသွင်းရှူထုတ်လုပ်တဲ့အခါမှာအဲ့ဒီလေကဒီကျင်းမြောင်းတဲ့အသက်ရှူလမ်းကြောင်းရဲ့နံရံကိုသွားပြီးတော့တိုက်ခတ်တဲ့အခါမှာဒီဟောက်တဲ့အတန်ထွက်လာတာအော်ဒါကိုကျွန်တော်ကဟောက်တယ်လို့ခေါ်တာပေါ့အော်တနည်းအားဖြင့်ပြောမယ်ဆိုတော့ဒီဟောက်တယ်ဆိုတာကဒီအသက်ရှူလမ်းကြောင်းကျင်းသွားလို့ကျွန်တော်ဟောက်တာဖြစ်ပါတယ်အော်အထူးသဖြင့်တော့ဒီဝါတဲ့သူတွေမှာဒါပိုပြီးဆိုးတတ်တယ်အဲ့တော့ဝါတဲ့သူတွေမှာဆိုရင်ဒီအသက်ရှူလမ်းကြောင်းကြွက်သားတွေနောက်ရှာအနောက်တို့အာခေါင်ပြော့တို့မှာသူကအစီတွေလာပြီးတော့ဆုတဲ့အတွက်ကြောင့်မလို့ဟောက်တာကိုပိုဆိုးစေတတ်ပါတယ်အဲ့တော့အဲ့နေချင်းဟောက်တာကဒီဝါတဲ့သူတွေကိုလေးချင်းများတဲ့သူတွေမှာဆိုရင်ရုတ်တရက်အသက်ရှူလမ်းကြောင်းပိတ်ပြီးတော့ဒါအသက်အန္တရာယ်ဖြစ်တဲ့အထိတောင်မှဖြစ်နိုင်ပါတယ်ဒါအပြင်ကျွန်တော်တို့ဟောက်တတ်တဲ့သူတွေမှာဒီအသက်ရှူလမ်းကြောင်းကအပြည့်မပွင့်တော့ဘဲနဲ့ဒီအသက်ရှူလမ်းကြောင်းကျင်းနေတဲ့အတွက်ကြောင့်မို့လို့ကျွန်တော်လေဝင်လေထွက်ကလည်းနည်းသွားပြီးတော့ဒီသွေးရင်းအောက်ဆီဂျင်ကျတာတို့ပြီးတော့ညာဘက်အိတ်နေတဲ့အချိန်မှာခဏခဏနိုးတတ်တဲ့အတွက်ကြောင့်မို့လို့မနက်မိုးလင်းလာပြီးဆိုရင်ကျွန်တော်ကနှစ်နှစ်ချက်ချက်ညာဘက်မှာနှစ်နှစ်ချက်အိတ်မပြောတဲ့အတွက်ကြောင့်မို့လို့မနက်မိုးလင်းလာပြီးဆိုရင်အေးမဝတာအဲနောက်ပြီးတော့နှိမ့်ဘက်မှာကျွန်တော်အလုပ်လုပ်တာတို့ကားမောင်းတာတို့ဒါတွေလုပ်နေရင်အိတ်ငိုက်တာတို့ပြီးတော့ကားအက်ဆီဒန့်ဖြစ်ဖို့အတွက်အလားအလာများတာပြီးတော့စိတ်တူတာစိတ်တက်ကြတာအတော်သားထွက်တာပြောအာယုံမဆူဆိုင်နိုင်တာဒါအပြင်ကျွန်တော်ကရေရှည်မှာတွေးတိုးတာတို့စီးကျူယောဂါတို့ပြောလေဖြတ်တာတို့ဒီလိုမျိုးနောက်ဆက်တွဲတွေကိုကျွန်တော်ဖြစ်စေနိုင်ပါတယ်။အော်ဒါကြောင့်မို့လို့ဒါဟောက်တတ်တဲ့အကျင့်ရှိရသူတွေကအခုချိန်ကစပြီးတော့ဒီဟောက်တတ်တဲ့အကျင့်ကိုကျွန်တော်ပြောက်အောင်လို့ကြိုးစားဖို့လိုအပ်ပါတယ်။အဲ့တော့အခုကြည့်နေတဲ့သူတွေထဲမှာကိုကိုတိုင်းပဲဖြစ်ဖြစ်ကိုယ့်ရဲ့မိသားစုဝင်တရားရောက်ပဲဖြစ်ဖြစ်ဒီဟောက်တတ်တဲ့သူပါတယ်ဆိုရင်ဒီဗီဒီယိုကိုစောအောင်ကြည့်ပါ။အဲ့တော့ဒီဗီဒီယိုထဲမှာဒီဟောက်တာတတ်တာစီမဲ့နီလန်းဆယ်ခုကိုပြောပြပေးထားပါတယ်။ကျွန်တော်ကတော့ Data on Facebook page နဲ့ Data on YouTube channel မှာကျမ်းမာရေးဘုဒ္ဓတရားတွေမျှဝေပေးနေတယ်အထွေထွေယောဂဝုဆရာအောင်ဒေါက်တာသိရိအောင်ဖြစ်ပါတယ်အခုဆိုရင်ကျွန်တော်ဆရာအောင်နှစ်ယောက်ပူးပေါင်းပြီးတော့သင်ကြားပေးနေတယ် Success Galaxy online ဆေးဝါးတင်တဲ့အတန်းသေး Batch 5အတွက်အသက်တာဆုံးဈေးနှုန်းနဲ့တင်တဲ့အလက်ခံနေပြီဆိုတဲ့အကြောင်းကိုဒီနေရာကနေပြီးတော့တင်ကောင်းပါချင်ပါတယ်ကြတာဆိုရင်ကျွန်တော်စပြောပါမယ်အဲ့တော့ဟောက်တာတက်တာစီမဲ့နံပါတ်1နီလန်ကတော့ဘေးဆောင်ပြီးတော့အိတ်ဖို့ဖြစ်ပါတယ်အော်ကျွန်တော်ရှေ့မှာပြောခဲ့သလိုပဲကျွန်တော်ကဒီပက်လက်လှန်ပြီးတော့အိပ်မယ်ဆိုရင်ဒီကျွန်တော်အသက်ရှူလမ်းကြောင်းထဲမှာရှိတဲ့ကြွက်သားတွေနောက်အာခေါင်ပြော့လို့ပြီးတော့ရှာတို့ပေါ့နော်ဒါတွေကဒီပက်လက်လှန်ပြီးအိပ်တဲ့အချိန်မှာဒီအသက်ရှူလမ်းကြောင်းကိုလာပြီးတော့ပိတ်ဆို့စေတယ်အဲ့ဒီခါမှာသူကဟောက်တာကိုပိုဆိုးစေတယ်အော်ကျွန်တော်ကဘေးတဆောင်အိပ်ခြင်းအဖြစ်ဒီလိုမျိုးရှာတို့အာခေါင်ပြော့တို့အသက်ရှူလမ်းကြောင်းကြွက်သားတွေကဒီလိုပျော့တွဲကြပြီးတော့အသက်ရှူလမ်းကြောင်းကိုလာရောက်ပိတ်ဆို့တဲ့အလားအလာကိုကျွန်တော်ကရှော့ချပြီးသားဖြစ်စေတယ်ဒါကြောင့်မို့လို့ဒါဘေးတဆောင်အိပ်ခြင်းကဟောက်တာကိုတတ်တာစေမယ်နီလန်းတစ်ခုဖြစ်ပါတယ်နံပါတ်2ခေါင်းအုံးကိုအနှဲငယ်မြင့်ပြီးတော့အိပ်ပါအဲ့တော့ဟောက်တက်တဲ့သူတွေကဒီမိမိအိပ်နေကြခေါင်းအုံးထက်အနှဲငယ်ပိုမြင့်ပြီးတော့အိပ်တင်ပါတယ်အဲ့တော့ဒီလိုမျိုးခေါင်းအုံးကိုမြင့်ပြီးတော့အိပ်ခြင်းကဒီအသက်ရှူလမ်းကြောင်းကိုသူကပိုပြီးတော့ပွင့်စေတဲ့အတွက်ကြောင့်မလို့ဟောက်တာကိုတက်တာစေပါတယ်အော်ဒါပေမဲ့ဒီကြီးပေါင်းရှိတဲ့သူတွေအနေနဲ့ကတော့ဒါခေါင်းအုံးမြင့်အိပ်လို့ရှိရင်ကြီးပေါင်းပိုဆိုးတတ်တဲ့အတွက်ကြောင့်မလို့ဆရာအောင်နဲ့တာမြင်ပြီးတော့မှပြုလုပ်တင်ပါတယ်နံပါတ်3ကိုယ်အလေးချိန်ရှော့ချပါအော်ဒီဟောက်တာကိုဖြစ်စေတဲ့အကြောင်းရင်းတည်းမှာဒီဝါခြင်းကိုလေးချိန်များခြင်းကအဓိကအကြောင်းရင်းတစ်ခုအနေနဲ့ပါဝင်ပါတယ်။အဲ့တော့ဒီဝါတဲ့သူကိုလေးချိန်များတဲ့သူတွေမှာခန္ဓာကိုယ်ထဲမှာအဆီတွေများတဲ့အတွက်ကြောင့်မို့လို့အဲ့ဒီအဆီတွေကဒီကျွန်တော်အာခေါင်ပြော့လို့ပြီးတော့ရှာတို့နောက်အသက်ရှူလမ်းကြောင်းကြွက်သားတွေပေါ့နော်ဒီလိုနေရာတွေမှာသွားပြီးတော့ဒီအဆီတွေစုဝေးသွားတဲ့အခါမှာဒီအသက်ရှူလမ်းကြောင်းကိုပို့ပြီးတော့ကျင်းစေတယ်။အဲ့ဒီအခါမှာဟောက်တာကိုပို့ပြီးတော့ဆိုးစေပါတယ်။အော်ဒါကြောင့်မို့လို့ဒီဟောက်တတဲ့သူတယောက်ကကိုလေးချိန်များနေရဆိုရင်ကိုလေးချိန်ရှော့ချဖို့မဖြစ်မနေလိုအပ်ပါတယ်။နံပါတ်၄အိပ်ရေးဝဝအိပ်ဆက်ပါအဲ့တော့အိပ်ချိန်မလုံလောက်တာတို့နောက်ညဘက်မှာနှစ်နှစ်ချက်ချက်အိပ်မပြောတာတို့ဒီအကြောင်းအရာတွေကဒါဟောက်တာကိုပိုဆိုးစေပါတယ်အဲ့တော့ဒီဟောက်တက်တဲ့သူတွေမှာလည်းပဲကျွန်တော်ညဘက်မှာခဏခဏနိုးနေတဲ့အတွက်ကြောင့်မို့လို့ဒီနှစ်နှစ်ချက်ချက်အိပ်မပြောတာကိုဖြစ်စေပါတယ်အဲ့တော့ဒီအကြောင်းအရာနှစ်ခုက
ဒါအပြန်အလှန်အစိုးတန်တရားလဲနေတာပဲဖြစ်ပါတယ်အဲ့တော့ဘာပဲဖြစ်ဖြစ်ကျွန်တော်တို့ကဒီဟောက်တဲ့သူတွေအနေနဲ့ဒီညဘက်မှာအေးဝဝအိတ်ဆက်ဖို့တော့မဖြစ်မနေလိုအပ်ပါတယ်နံပါတ်5နှာခေါင်းချက်ကရိယာ3ပါဒီနှာခေါင်းချက်ကရိယာ3ချင်းကဒီနှာခေါင်းရဲ့လေဝင်လေထွက်လမ်းကြောင်းကိုကျေစီတဲ့အတွက်ကြောင့်မို့လို့ဒီကျွန်တော်တို့အသက်ရှူတာကိုသူကအထောက်အကူဖြစ်စေပါတယ်အဲ့ဒီခါမှာသူကဟောက်တာကိုတတ်တာစေပါတယ်အော်ဒါကြောင့်မလို့ဟောက်တဲ့သူတွေအနေနဲ့နှာခေါင်းချက်ကရိယာသုံးပေးလို့ရပါတယ်။နံပါတ်6အရက်ရှောင်ပါ။အဲ့တော့အရက်တောက်ခြင်းကဒီအသက်ရှူလမ်းကြောင်းကြွက်သားတွေ။နောက်ကျွန်တော်ရှာနောက်မှာရှိတဲ့ကြွက်သားတို့ပြီးတော့အာခံပြော့ကြွက်သားတို့ပေါ့နော်။ဒါတွေကိုသူကပြည့်ရော့စေပြီးတော့အသက်ရှူလမ်းကြောင်းကိုပိတ်ဆို့ဖို့အတွက်အလားအလာကိုမြင့်တက်စေတယ်။အဲ့တော့အဲ့ဒီခါမှာဟောက်တာကိုသူကပို့ဆိုးစေပါတယ်။ဒါကြောင့်မလို့ဟောက်တဲ့သူတယောက်ကအရက်တောက်တဲ့ဆိုရင်အရက်ရှောင်ဖို့လိုအပ်ပါတယ်။နံပါတ်9စိတ်ငြိမ်စေအိတ်ဆေးတွေကိုရှောင်ပါအဲ့တော့ဒီစိတ်ငြိမ်စေတွေအိတ်ဆေးတွေကလည်းပဲအသက်ရှူလမ်းကြောင်းကြွက်သားတွေကိုပြေရော့စေပြီးတော့အသက်ရှူလမ်းကြောင်းကိုကျင်းစေတယ်အဲ့ဒီခါမှာဟောက်တာကိုပိုဆိုးစေတတ်ပါတယ်အဲ့တော့ဒါကြောင့်မလို့ဟောက်တဲ့သူတွေအနေနဲ့စိတ်ငြိမ်စေတွေအိတ်ဆေးတွေကိုရှောင်ကျင်ဖို့လိုအပ်ပါတယ်အကယ်၍ဒီကိုယ့်ကိုဆရာဝန်ကလိုအပ်လို့ဒီစိတ်ငြိမ်စေတွေအိတ်ဆေးတွေပေးထားတယ်ဆိုရင်တော့ဆရာဝန်နဲ့တိုင်ပင်ပြီးတော့မှဒီဆေးကိုဆက်တောက်ရမလားဒါမှမဟုတ်ဆေးပြောင်းရမလားဆိုတာကိုကျွန်တော်ဆုံးဖြတ်မှာဖြစ်ပါတယ်နံပါတ်6ဆက်လိတ်ဖြတ်ပါအဲ့တော့ဆက်လိတ်တောက်ချင်းကဒီဟောက်တာကိုပိုဆိုးစေတဲ့အပြင်ဒီဟောက်တက်တဲ့သူတွေမှာဖြစ်တတ်တဲ့ဒီ OSA လို့ခေါ်တဲ့ obstructive sleep apnea လို့ခေါ်တဲ့ဒီအိတ်နေစင်မှာအသက်ရှူရက်တဲ့ယောဂါပေါ့နော်ဒီယောဂါဖြစ်နိုင်ရဲ့အလားအလာကိုလည်းသူကမြင့်တက်စေပါတယ်ဒါကြောင့်မလို့ဟောက်တက်တဲ့သူတွေအနေနဲ့ဆက်လိတ်တောက်တတ်တယ်ဆိုရင်ဆက်လိတ်ဖြတ်ဖို့မဖြစ်မနေလိုအပ်ပါတယ်နံပါတ်9အေးမမိပါစေနဲ့အဲ့တော့အေးမိလို့ကျွန်တော်နှာစည်းနှာပေဖြစ်ပြီးဆိုရင်အသက်ရှူလမ်းကြောင်းကိုကျင်းစေတဲ့အတွက်ကြောင့်မို့လို့ဟောက်တာကိုပိုဆိုးစေတတ်ပါတယ်။ဒါကြောင့်မို့လို့ဟောက်တတ်တဲ့သူတွေအနေနဲ့ဒီဟောက်တာတတ်တာဖို့အတွက်ဆိုရင်အေးမမိအောင်လည်းဂယူဆိုင်ဖို့လိုအပ်ပါတယ်။နံပါတ်10ကတော့ဆေးကန်းပြဖို့ပဲဖြစ်ပါတယ်။အဲ့တော့ဒီဟောက်တတ်တဲ့အကျင့်ရှိတဲ့သူတွေကဒီတချို့လူတွေမှာဆိုရင်ကျွန်တော်အပေါ်မှာပြောခဲ့တဲ့နီလန်းနေနဲ့မတက်တာဘူးဆိုရင်တော့ဆေးကန်းပြရမှာဖြစ်ပါတယ်။အဲ့ဒီတချို့လူတွေမှာဆိုရင်ဒီဓမ္မတက်မှုကြောင့်ဖြစ်တဲ့ဒီဟောက်တာဆိုရင်တော့ကျွန်တော်အန်တီဟစ်စတမင်းလို့ခေါ်တဲ့ဓမ္မတက်တက်တာစီတွေကိုပေးပြီးတော့ကုသမှာဖြစ်ပါတယ်။နောက်တချို့လူတွေကြတော့ဒီမွေးရပါဒီနှာခေါင်းလမ်းကြောင်းမတက်တာပေါ့နော်ဒီနှာခေါင်းရဲ့လမ်းကြောင်းကစောင်းနေတယ်။အဲ့ဒီခါမှာဒီနှာခေါင်းရဲ့လမ်းကြောင်းကျင်းပြီးတော့ဟောက်တက်တဲ့လူတွေရှိတယ်။အော်ဒီလိုလူမျိုးတွေဆိုရင်တော့ဒီနှာခေါင်းလမ်းကြောင်းတက်အောင်လို့ခွဲစိတ်ပြီးတော့ကုသမှာဖြစ်ပါတယ်။နောက်တချို့လူတွေကြတော့ဒီ OSA လို့ခေါ်တဲ့ဒီအိတ်နေတဲ့ချိန်မှာရုတ်တရက်အသက်ရှူရက်တဲ့ယောဂါပေါ့နော်ဒီဟောက်တာအပြင်ဒီ OSA ပါတွဲပြီးတော့ခံစားနေရတဲ့ဆိုရင်ဒီအိတ်တဲ့အခါမှာကျွန်တော်က CPAP လို့ခေါ်တဲ့အသက်ရှူဆက်တက်ပြီးတော့အိတ်ရမှာဖြစ်ပါတယ်။အဲ့တော့စသဖြင့်ပေါ့နော်ဒီဟောက်တဲ့သူတွေမှာတယောက်နဲ့တယောက်ကုသပုံကုသနေတွေကမတူတဲ့အတွက်ကြောင့်မို့လို့ကျွန်တော်ပြောတဲ့နည်းလမ်းနေနဲ့မသက်သာဘူးဆိုရင်တော့ဆေးရုံဆေးကန်ကိုပြသဖို့လိုအပ်မှာဖြစ်ပါတယ်။အဲ့တော့ကျွန်တော်အခုပြောခဲ့တဲ့နည်းလမ်းတွေကတော့ဒါဟောက်တဲ့သူတွေမှာဟောက်တာတက်တာစေမဲ့နည်းလမ်းဆယ်ခုဖြစ်ပါတယ်။အဲ့တော့ဒီဗီဒီယိုကမိတ်ဆွေတို့အကျိုးရှိတယ်ဆိုရင် comment ရေးသွားပေးလို့ရပါတယ်။အခြားလူတွေသိအောင်လည်းဒီဗီဒီယိုကိုမျှဝေပေးပါအားလုံးကိုကျေးဇူးတင်ပါတယ်။